24ကြာပြီဆိုတည်ရစိတ်ကပူပြီးတော့ပြလည်းလည်းမို့သားလေးတွေကုန်တိတ်မန်းဆောင်တဲ့လေးရဲ့ပါလို့မောင်မြင်ချင်ယုံလေးတယ်